细数，多大转？就小赖喏，爱都不会转的了，是吧？对对对对。该该，哇哇！Hello, I'm Alan Wayne Winglawa. Together with Manly FM YouTube channel, the someone if you are just over it. Okay, wow. Did you ever know? Can you tell me, do you have to ကတိပါဆိုတော့ဒါမပကျင်းရတော့ထူးထူးကြောက်အောင်เนาะအခုမှစုံနေပါတော့ဂိမ်းမှာဒါသူကဂိမ်းနေရဲ့နောက်ကွယ်ရပရိုဂျူဆာပါတော့အများဖန်တီးပေးနေအရှိတပတ်မှာတော့မြင်ဘူးမှာပါနောက်ကစာရွက်ထောင်နေအမိုင်တယ်စာရွက်ထောင်နေချော့ချော့နေအမိုင်ကြီးပေါ့เนาะချော့နေအမိုင်ကြီးအခုကကောင်မလေးပဲလုံလိုက်မယ်ကောင်မလေးအခုကကင်မရာရှစ်သူရောက်လာပြီဟုတ်တယ်ထက်တဲ့နေမကောင်းလို့ပါဒီကအစားဝင်ပြရပဲဖြစ်ပါတယ်ဟုတ်အာဒီတပတ်မှာစုံမဲ့ဂိမ်းရဂိမ်းရကြတော့ဂရိုးဒီပုံဖော်မှာပဲပေါ့เนาะတချင်းကောင်းစင်တွေကိုဂရိုးကဒီအလိုမျိုးအမူအရာလေးနဲ့လုတ်ပြပြီးတော့တချင်းရဲ့ကောင်းစင်တွေကိုနာမည်ကိုပုံဖော်มาပါအဲ့တော့တယောက်ကို3ပုတ်စီလောက်ရမယ်ပေါ့เนาะ2မိနစ်အတွင်းမှာအဲ့တော့ကလေးတို့တင်းတင်းနဲ့ဖြစ်တဲ့အတွက်ကြောင့်လို့ရှေ့မှာလဲဆော့ရဲ့ဟိုရှေ့တစ်ဘက်မှာယာစာနဲ့မျက်ဖုံးနဲ့ဆော့သွားပြီအာပရိသတ်တွေလည်းတွေ့မှာပေါ့เนาะရှေ့တစ်ဘက်မှာဆော့သွားတယ်သူတို့မှာကြတော့သူတို့ရထားတဲ့ရမှတ်ရှိရေပေါ့เนาะအဲဒီနေ့ကရီးနဲ့ကလည်းဆော့မယ်အဲဘလောက်ရအောင်လဲပေါ့3ခုဟုတ်တယ်3ခုစီเนาะဟုတ်တယ်အဲ့တော့အမှတ်အများဆုံးရအောင်เนาะကလေးတို့ကြိတ်နေရှင်းပြိုင်မယ်ဆိုတော့ okay let's goโอเคซ่าไล่มั้ยซ่ามั้ยปฐมဆုံးเกมเนาะสัตว์ลงเหรอประซันน่ะเปียวเลยอ่ะไม่อ่ะสัตว์น่ะลงอืมปฐมต้องลงอ่ะน่ะลงด้วยอืมฉิท่าไล่อมงสกิปมั้ยสกิปมั้ยโอเคต้องลงอย่าแล้วสุสิงชุยชุยและเนี่ยที่เห็นชุยเอาของชุยชุยชุยต้องลงยอกกับชุย2ลงอ่ะไม่ตีอยู่2ลงอ่ะต้วยชุยเนี่ยต้วยล่ะอืมๆชุยเนี่ยตัวต้วยนั่นเนาะชุยน้ําลูกกูเปียอืม4กู4กูยอกกับมะนี่งาตู่แม่มะยอกจ้านี่ฉิมะอะมะกูอากูอะมาอะมาตาอากูอากูชุยนูนูนูอะกูกูตากูกูชุยอะตากูกูอะกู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 ชุยกูกูชุยกูกูชุยกูกูชุยนี่กกชุยกกปุ่ยฉี่คะเลเคเบบี้กกชุยเบบี้คะเลปุ่ยฉี่ปัดผะเนตัยกกฉี่กกชุยทำสักการทำอะไรอ่ะกกชุยกกชุยกกว่าชุยเมนาจะมาเซ็นเดรล่ะโอเคအဲ့ဆိုရင်တခုနိုင်ဝိုင်းတခုနိုင်ဝိုင်းတခုနိုင်ဝိုင်းငါငါလုံးလားဖရမှုဖရမှုဖရမှုကွန်ထရိုးယက်ရာသာမလိုက်တာဘာမကြည့်ရအောင်လဲကြည့်ရအောင်ရှိုးလိုက်နော်အဲ့တော့ဘလိုရတော်နေလဲဆိုတာတဲတဲနဲနောက်တစ်ခု next one အရင်မြန်နေအော်အဲ့ပြေလတ်တเปลี่ยนอืมอืมຫນ້າລົງແນ່ອືມເປັນຖ້າເປັນຫັ້ນໃສ່ໂຊເດົາດາເປັນລີ້ມຽນລີ້ຍິນເປັນເປັນຖ້າເປັນທົ່ງເປັນ yes yes sorry ເນາະຈ້າโอเ
Okay, အခုကတော့ဒါပဲကြီးကအမှုရလောက်ပြသွားမှာပဲဖြစ်ပါတယ်။ဟုတ်တယ်။အဲခရီးရပုံဖော်မယ်။အဲခရီးရပြောမယ်။ပြောမယ်။ခမ်းမယ်။ Okay, okay. အားလုံးစမယ်နော်။6လုံး။အတွဲ။ပန်းပွင့်။မိုးရေ။မိုးဆက်။မိုး။မိုးဆက်။ရေ။မိုးရေ။မိုးရေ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 စီရေကွေရေကောက်ရေနေရေစီကြောင်လှလှရေထပါရေရေရေလှလှတုံးလုံးတွင်ရေမှတ်ရေဆွဲချက်စဖက်ရေကွေကောက်ပတ်မွေရှာတူတွားရေကျန်းကျန်းပြင်ပြင်ကွေအေးရေမိုးရေပန်းရေပန်းရေရေပန်းပန်းငါးလုံးမြောက်တုတ်ချဲစေရေชีขยีล้านถ่ายอ่ะอ๋อขยีขยีขยีปั้นหรออ๋ออ่ะไม่อ่ะขยีหมดปุ๊ดเลยเออซะไปนะงาลงเส้นเส้นซาอ้งหนาต้วยใส่ใส่ใส่กูนั่นลงต้วยใส่กูเย่ใส่ตะซาใส่ตะซาစိတ်တစားပကြီးစိတ်တစားအလွန်စေးကြောစိတ်တစားစေးစေးစေးကြောစိတ်တစားစေးစိတ်တစားစေးအိမ်စိတ်တစားစေးရောတောင်းမှန်ပါပြီတစ်ခုနောက်တစ်ခုနောက်တစ်ခုနောက်တစ်ခုပဲကျန်တော့လာစိတ်တယ်တော့တကယ်စိတ်တာတော့มาใส่ชาบไล่ดอเลยจ้ะนี่ซี้ดาเลยดิปะกันนี่ซี้ดาเลยปะกันนี่ซี้ดาดอไอ้เนาะเดี๋ยวยงซวยลงไปดิโตไปลงไปดอเออ2ลงนะ2ลงนะอือ2ลงประมาณซอง2ลงมวยกุ่ยกุ่ยกอกกอกดิ2ลงดูยิมอมอปันนาจิ尾巴尾巴高贵尾尾尾尾尾那龙队那龙队摩羯摩班高盖高啊啊啊高蓋拿進蓋蓋開蓋蓋讀下了蓋蓋開好扣貼哇猪啊片该片该片被我拿了啊啊那你找他拿进拿进进哪
ချင်းနာနာချင်းနာချင်းနာနာလားမဟုတ်ဘူးကိုယ်ပတ်ကောက်ထက်ထက်နာနာချင်းချင်းနာချင်းနာချင်းနာချီဝိုင်းယောဂါအိုက်ကြိုက်တာခဲတာတွေနာတာချင်းနာတွေပေါ့ဒီရပြီတော့ဒါယောတာလေဒီလိုယောတာလေအေးလုတ်ပြရလေယောတာမှွေတာဆိုကဲအဲ့တော့ never not get it တရားကို6တုံးခုတုံးခုစီပေါ့နော်ဒါခံမပြီးသား race ဆိုအလုံးလည်းပြောရေကူဆက်တာပဲလိမ့်မယ်ရတယ်အားလုံးပေါ့ဒီနေ့ရတယ်ဒီနေ့ green နဲ့ပေါင်းပြီးတော့လိမ့်မယ်ရတယ်ပေါ့နော်အားနောက်တစ်ခွက်လည်းရှိသေးတယ်ဟုတ်တယ် live ဖြည့်နေမလားမသိဘူးနော် get it အမှုရရောလေအချိန်နဲ့ live ဖြည့်နေတယ်လို့လည်းချင်းမှုရမကောင်းလို့ပြောမှလားမသိဘူးနော်အဲဟုတ်ပြပါတော်ရတယ်နော်အဲရှေ့ရတစ်ခွက်တည်းစာရင်တော့ကိုရီးယားလေးမှတ်ဆိုတော့အမှတ်ပုံများသွားတယ်ပေါ့နော်ဘာဖြစ်အဲ့တော့အခုဒီဂိမ်းလေးကိုကြည့်ရှုပြီးတော့အားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ပရိသတ်တွေအားလုံးကိုနှက်ဆက်ပါတယ်ဆိုတော့နောက်တစ်ခုမှလည်းကိုစားနေမစမ်းသီးရရဲ့ဒီလိုပဲ Soft Mac Game မျိုးလည်းဆက်လက်ပြီးတော့ရှုစားပါအောင်လို့နောက်ထပ် Lemon Lee Fan နေပြီးတော့အစီအစဉ်ကောင်းများစွာရည်ဒီခု Together with Lemon Lee Fan မှာတင်ဆက်ဖို့ရှိတဲ့အတွက်ပရိသတ်တွေအားလုံးလည်းစောင့်ကြည့်ပေးပါအောင်ကျွန်တော်ဆက်လိုက်ပါတယ် Bye